အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဆိုတော့အခုဒါ Arsenal သင်းရဲ့ Emirates ပွဲမှာဖြစ်ပါတယ်ဒါ Arsenal က Newcastle ကို2-0ပြတ်နဲ့နိုင်တဲ့ပွဲကိုကျွန်တော် UK Mastery နဲ့အတူဒါစင်ကူကလာတဲ့တကူတကလာတဲ့ရင်းငယ်လေးပေါ့ဒါသူနဲ့ကျွန်တော်နှစ်ယောက်ကြည့်ရတဲ့အဒါအပြင်ကင်မရာမန်အပေါင်ပေါ့ကင်မရာမန်နဲ့အပေါင်3ယောက်ပေါ့ဗျာဆိုတော့ဒါ Trueja အနေနဲ့ပေါ့ဒါထုံးတိုင်းဒီနေ့ကရာသီဥတုကလိုရတဲ့ပူအေးတယ်နောက်ပိုဆိုးတာမိုးရွာတယ်လေတိုက်တယ်အားလုံးကသွားပြီးတပြိုင်နဲ့ကြာရခါမှာတော်ကိုစူးစူးသွားပဲမာညူကာဆယ်ပြင်းတက်တယ်ဆိုရင်ဒီကို6နိုင်9နိုင်လောက်ကာစီလာတဲ့သူတို့အတွက်ကျတော့ရှုံ့ခွက်တဲ့ပြန်သွားပြီးဘာပြပေးလို့တော့လေအက်တီဟောင်းတို့တော့နိုင်လို့မရဘူးကွာထားပါတော့ဒါအခုလုံးလုံးစဉ်အတွေ့အကြုံနဲ့ကျွန်တော်တို့ကတော့ပုံမှန်ကြည့်နေကြဆုံးတော့ဒါလူပြောပဲတိတ်ပြီးတော့စူးကြမရှိဘူးကျွန်တော်ညင်းနေတဲ့မိတ်ဆက်တွေပါဘာစင်ကူကလာတယ်စင်ကူကလည်းဘူးဖုံးမြတ်ဖုံးမြတ်ဆိုတော့အခုนี่เนเน่โหอ่ะบ่สิงคโปร์มาจ้ะรอดาสิงคโปร์มาซื้อเนชั่นแนลกล้วยมาบอลลงไปตรงนี้น่ะปะบ่จิบูล่ะสิงคโปร์มาเนาะบอลลงมาจิบูอ่ะญาติบ่วยญาติญาติบ่วยญาติน้าไหนอเมสิงคโปร์เนชั่นแนลกล้วยพ่นน้องอ่ะบาเลยบราซิลน่ะพี่เนี่ยญี่ปุ่นน่ะพ่นเลยတော့ဘာကွာလဲအက်တမော့စဖီးယားကိုအာရှမှာကြည့်တဲ့ဘောလုံးပွဲနဲ့အခုအင်္ဂလန်မှာပရီးမီးယားလိပွဲကိုကြည့်ရအနေထားဘာကွာလဲဒီအက်တမော့စဖီးယားတော့ပိုကောင်းနေဘူးဒီကမဖြစ်တော့ဖန်ရောအားပေးနေအောင်ဆိုရအစနေဘူးတပည့်အဝေးကင်းဖန်တွေကလည်းတို့စရောက်လာတဲ့အချိန်မှာလည်းတို့ဟောတော့တနိုင်တော့ပါတို့အက်တမော့စဖီးယားကိုပဲမှတော့ခရီးလောက်တာပဲခရီးလောက်တယ်ပဲဆိုတော့နောက်တစ်ခုကပါလေအခုဒါအင်္ဂလန်မှာဘောလုံးပွဲကြည့်တာပေါ့ဆိုတော့စပြီးတော့ UK ကိုလာတို့လာဖို့လောက်တာဘာတော့စီစဉ်းစားရမှာဟာကတော့မန်နဲ့အစံပွဲကိုကြည့်ပါဦးဟောမန်ချက်စတာယူနိုက်တက်နဲ့အာဆင်နဲ့ကြာအိုက်ပွဲအကြပြီးနေကမှာဟုတ်တယ်ဆိုတော့အိုက်ပွဲကလက်မှတ်လေရထားပြီးသွားတယ်ဆိုတော့ဒီကိုကဘောလုံးပွဲကြည့်ဖို့တည်တက်လာတယ်ဆိုတော့ဘလိုပလန်ထားတာလဲခီးတင်ကစင်ကာပူကနေတိုက်ရိုက်ပြလာထရန်စစ်တွေပါတယ်စင်ကာပူကနေလန်ဒန်တိုက်ရိုက်တိုက်ရိုက်လာပြီးဘောလုံးပွဲကြည့်ဘောလုံးပွဲကြည့်ကြည့်ပြလာနေတခြားပွဲတွေရှိသေးလားမရှိဘူးတခြားပွဲတော့မရှိဘူးဟောအိုက်ပွဲကြည့်ပြီးသွားတယ်ကြည့်ပါဆိုတော့ဒါပထမဆုံးကြည့်ဖို့ပွဲတာကရည်ရွယ်ထားတာ United ပြည်သက်က Old Trafford မှာပြည်ပြလေးဖွယ်ပွဲကိုကြည့်နေတာဒါပေမဲ့ Arsenal ရဲ့ Emirates ပွဲမှာသူကဘလုံးပွဲစကြည့်လိုက်ရတယ်ဆိုတော့ဒါ Arsenal နဲ့လည်းတွေ့မှာပေါ့ဆိုတော့အခုလက်ရှိအနေထားရခုဒီနေ့ကြည့်လာတဲ့အချိန်မှာအခု Play Cup တွေအားပေးမှုရောနောက်ရာသီဥတုနေထားရရောဘာပြောချင်လဲဘလိုချင်လဲဖြစ်နေရာသီဥတုနေထားရအောင်ရာသီဥတုကတော့အရင်အေးတယ်ပေါ့ဒေတိုက်ရင်တော့မခံနိုင်တော့ဘူးပေါ့ပရိသတ်တွေကတော့ရအောင်ကောင်းပါလိမ့်atmosphere ကညူကာဆယ်ပြည်သက်တွေလည်းတော့သူကပြီးတော့သူနှစ်ဖက်ကတော့အပြိုင်အားပေးတာပါဆိုတော့ဒါကျွန်တော်တို့ဒါကျွန်တော်နှစ်ယောက်ကကြာပေးနေမှာ Manchester United နဲ့ Arsenal တို့ဒါ Old Trafford မှာတွားကြည့်ဖို့ရှိတယ်နှစ်ယောက်လုံးလက်မှတ်လည်းဝယ်ထားတယ်ဆိုတော့ဒါကျွန်တော်တို့ယောက်အိုက်ကြရဲ့ထပ်တွေ့မယ်ဒါပေမဲ့သူ့ရဲ့ပထမဆုံးပွဲကဒါလူတိုင်းရဆုံးလို့ဖြစ်သွားတာပေါ့လူတိုင်းရဆုံးဆိုလေသူပထမဆုံးပွဲကိုသူက Old Trafford မှာကြည့်နေတာ Man United နဲ့ဒါပေမဲ့ Arsenal နဲ့ Emirates ကိုမှသူကြည့်လိုက်ရတယ်ပြီးတော့မှသူရဲ့ Old Trafford ကွဲကနောက်တစ်ချိန်မှကြည့်ရတာပေါ့ဆိုတော့ဒါညီလေးနဲ့ကျွန်တော်နဲ့ကဒါဘယ်လိုပြောမလဲကြာပြီးနေမှာ Old Trafford မှာထပ်တွေ့မယ်ပြီးဆက်ကြည့်မယ်ဆိုတော့ဒါဒီနေ့မြန်မာနိုင်ငံမှာရောဘလုံးမွေးကြည့်ဘူးလားသူကနာဝင်တော့အောင်ဆန်းလို့အဲကြည့်ဖို့ပါကျွန်တော်ကအပူပူပါအပူပူရောဒီဂိမ်းပူပါဆိုဆက်ဆက်ဆိုတော့ဒါ Premier League ကတော့ဒါပထမဆုံးเนาะပထမဆုံးပါ Premier League ဆိုတော့ရုပ်သက်မှကြည့်ရတာနဲ့အခုဒီကိုကိုတိုင်းညီတွေ့ပြီးကြည့်ရတာနဲ့ဘာကွာချားလဲရုပ်သက်မှတော့နေကကြည့်လို့ရပါဘူးဒီမှာတော့ Atmosphere ကောင်းတာအမော့စပီယာကောင်းနေဘလုံးမတပွဲမှာဘလို့စရတယ်ဘာစဆုံးနေရတာပေါ့စဆုံးနေရတော့အဲဆိုတော့ပြည်သက်တွေနော်အချိန်လုံးကိုယ်တင်ပြည်သက်တွေကိုအားပေးလာလို့ကြိုင်မဲ့ပြည်သက်တွေကိုလောင်ပြောင်းတယ်ချင်းလုံးကြားနေအောင်ချင်းလုံးကြားနေအောင်အဲ့ဒါတော့ဒါ different atmosphere ပါဆိုတော့ဒါကိုကြားပြေကောင်တော်များတာဘလုံးမတပွဲကြည့်လို့ရှိရင်ရိုင်းတော့ဘယ်လိုပြောအဲဒီတိုင်းကြိုးဝင်တော့မနေဘူးပေါ့နောက်ကြမဝင်တော့ညားလာအဲဆိုတော့ဒါတော့ဟုတ်တယ်ကျွန်တော်တို့ဒီနေ့ဆိုရင်တယောက်ကိုပေါင်50ပဲပေးရတယ်နူကာဆင်နဲ့ပွဲဒါပေမဲ့မန်ချက်စတာယူနိုက်တက်ပွဲကအာဆင်နဲ့ပွဲကြတော့ဒါမမ်မာရှစ်နဲ့ပဲဝယ်ထားတယ်မမ်မာရှစ်နဲ့ဘယ်လောက်ပေးရလဲမူးရင်းစည်းက58ပေါင်ဆိုမစိုးဘူးနော်မန်ချက်စတာယူနိုက်တက်သူကမန်ချက်စတာယူနိုက်တက်မမ်မာရှစ်ဝယ်ထားတယ်ဆိုတော့ကျွန်တော်လည်းဝယ်ထားတယ်ကျွန်တော်ကလည်းဘောလုံးမကြည့်တယ်ဆိုမမ်မာရှစ်ဝယ်ထားတယ်ပြဿနာယူနိုက်တက်ကအာဆင်လို့ချားသိနေမသိဘူးလက်မှတ်တွေအကုန်ကြောင်းနေတာဟုတ်တယ်ဟုတ်တယ်ဆိုင်ရာရာဆိုတော့တခြားပွဲတွေမရတော့ဘူးလားတခြားပွဲတွေတော့သူအနီးကမှာတော့သူရှိရင်တော့နည်းနည်း release လုပ်ပြီးထုတ်ကြောင်းတာပေါ့နည်းနည်းချမ်းသာတယ်ဆိုတော့ဒါကတော့ဒီဒါစင်ကာပူကညီလေးပြနေမယ်ဘူးဟုတ်မြတ်ဟုတ်မြတ်ပေါ့ဒါစင်ကာပူမှာနေတာစင်ကာပူလည်းကြာပြီဒါပရီးမီးယားလိပွဲတွေကိုကိုယ်တိုင်ကိုကြားကြည့်ကြလို့ဒီအိမ်မက်ကိုအိမ်မက်မက်ခဲ့တာဘယ်လောက်ကြာလဲငငယ်တဲ့ဟောတော့ကြာရပတ်စံတော့တော့ဆုလာတာဆိုတော့ဒါဆိုတော့နောက်ပိုင်းသွားကျင်တဲ့လူတွေရှိရောသူတို့သွားဖို့လွယ်လာခတ်လာဘူးလောက်လာပြီးသွားတဲ့အချိန်ကဟိုသွားတဲ့အချိန်ကတော့ကျော်တင်စီစဉ်တော့လွယ်ပါအော်ပြင်ဆင်မှုတွေပြင်ဆင်မှုအားသွားတော့โอเคဒါကတော့ဒါဒီညီငယ်လေးနဲ့ကျွန်တော်တို့ဒါ Emirates Queen မှာ Arsenal နဲ့ဒါ Newcastle နဲ့ပွဲကိုဒါအတူကြည့်ခဲ့တာပေါ့ကျွန်တော်တို့မြောက်ကထိုင်ကုန်သေးရဲ့နောက်ကကင်မရာမန်က
နောက်တစ်ခုမှာသူကတိတာပေါ့ကျွန်တော်ဒီနေ့ကတော့ရာသီဥတုတိတ်မအေးတော့အေးစီတော့အမှန်တကယ်မဟုတ်ဘူး freezing ဖြစ်နေတာလက်တောင်မှာတော်တော်လေးကိုတုံနေပြီဆိုတော့ဒါဘာဖြစ်ဖြစ်ကြည့်ရှုကြတဲ့အပြင်တက်ဒီအားလုံးကျေးဇူးတင်ပါတယ်ကျွန်တော်နေ့က Newcastle ပွဲပြီးဒါ Arsenal နဲ့အဖက်ကဘယ်လိုပြောမလဲ Manchester United နဲ့ Camel Ultra ဘောကပွဲပေါ့ဒါနီးပြတ်တင်နီးပြတ်တင်ပေါ်ရောဘယ်လိုမြင်လဲနီးပြတ်တင်ပေါ်တစ်ချက်လောက်နီးပြတ်တင်ပေါ်တော့ကိုရောကောင်းလာမှာဆိုချတတ်တော့ကြီးတယ်။ဒါအိုလေအိုလေမို့တော့ဗောအိုလေမိုက်ကယ်ကားရီတော့မခက်ညင်ဘူးလားဒီပြအာမခက်ညင်ဘာသာတစ်ဖွဲ့လာတာအိုလေရဲ့မိုက်ကယ်ကားရီတော့ flash ကားရီအဲ့တော့မခက်ညင်ဘူး။ Okay ဒါတော့နီးပြအစ်ဆိုတော့ဒါနွေရတိမှာဆိုရင် Manchester United ရဲ့နီးပြအစ်ဖြစ်ဗောအများနဲ့နီးပြအစ်ဆိုရင်ဘုလို့လိုချင်တယ်အခုလောထဲမှာ Mauricio Pochettino တို့ Brendan Rodgers တို့လည်းရှိတယ်တခြားနီးပြတွေလည်းရှိတယ်ဘယ်နီးပြကိုတိုက်လဲ Pochettinoโคชาติโนโบไฉดาบ่เออพรีเมียร์ลีกอึดจုံชื่อเลยโอเคดาก็ดาเราพวกดาบอลงปีแต่2รอบอีอึดจုံบ่ดาเราจิชุอัพเดทบอลงชิปปีแต่อารมณ์เลยจิชุจะมาได้รอบไปอู้อาก็เราแมสดาวช็อตตัดเนี่ยดาอยู่มารอบแท้โควิดเนี่ยญูกวญูญูกวโปตะคูแท้ตุ่ยเนี่ยด้วยเราอีเนี่ยถัดพี่แล้ว3ท่าเนี่ยดาจิชุอัพเดทบอลงชิปปีแต่อารมณ์ทูไปจิชุจะมาได้พาสเนี่ยเอมเรทควีนซีก็นี่ซึ่งเสร็จไปแล้วบารอบไปมาเลยเสร็จพี่อัพเดทจ้ะบาดาก็ญีเงินนี่นําเบื้อท้องเนี่ยบาซาบิลาอาเบเรียเนาะผมเนี่ยตัวแมนเชสเตอร์ยูไนเต็ดปีเตอร์จนอาร์เซนอลปีเตอร์แคมเรามันก็รอฮอตแนฮอสวาปีเตอร์ป่ะแล้ว3เนี่ยอูล้อเนี่ยมาแท้จริงปีเตอร์ขึ้นเนี่ยบ่อารมณ์เจตุติมาเลยอ๋อ